ခဲ့ပါဟိုဟာဇလန်းတွဲရဲမှာမမီးကိုအတိမတ်ပြုတ်ပေးခဲ့တယ်အဲပိတ်သက်ကြီးကိုမမီးကတတိယနေပါတယ်လို့လွမ်းလွမ်းလန်းနေပါတယ်လို့အမှုပညာစာလုပ်ဖြစ်တာကတော့ဒီဆယ်ရန်အောင်ပြီးပထမနှစ်မှာဟိုအမားရဲ့ဆရာမစ္စတာဘရိုင်စီမှာတန်းတန်းတက်ဖြစ်တယ်နောက်ပြိုင်မွေးလေးဇတိုက်ပြိုင်ဖြစ်တယ်ပေါ့နော်နောက်ပြီးတော့ဒီအမှုပညာနဲ့ဝေးဝါးတဲ့ဟာဇာတော့အမားဟိုအဝေးကိုလည်းရောက်သွားတယ်နောက်တစ်ခုအဲ့မှာလည်းဟိုအိမ်အောင်ကြပါရဲဆိုတော့လေအားကြောင့်အဆက်ပဲပြတ်သွားပါရှင်။ဟိုကိုဝါသနာပါတဲ့ဒီကိုအမှုပညာလို့ဆိုတော့လေဟိုနှစ်မျိုးမိရဲ့နောက်ဒီတတိယမိအပေါ့ခုလောက်ခဲ့ရဲ့လို့ဆိုတော့ဟုတ်။အော်သူကတော့ဟိုအားလုံးလိုက်ရောပါတယ်။ဟိုခွင့်လဲခွင့်ပြုပါတယ်။ဟိုဒါမဲ့ဟိုဈာထဲမှာမလုပ်ဖြစ်ဘူးဆိုတာလည်းဟိုပြန်လာဖို့ဈာထဲမှာဟိုကနေနဲ့အခက်အခဲလေးတွေလည်းဖြစ်သွားတယ်။နောက်ပြီးတော့ဟိုလာလိုက်တဲ့အချိန်ကတော့ဆိုလို့ရှိရင်လည်းဟိုလာပိုင်းလေးတွေပဲလေ၃ပတ်ကျော်တစ်လနီးပါးလောက်ပဲနေပြလိုက်တာဆိုတော့ဈာထဲမှာဆက်တွေပြတ်တယ်ဖြစ်သွားပါ။ဟောစူးစမ်းဖို့အခွင့်အရေးရှိခဲ့မယ်။အဲ့လိုကန်းလန်းခဲ့မယ်ဆိုလို့ရှိရင်တော့ထပ်ပြီးတော့စူးစမ်းအောင်ပါ။ဟောဒီဇလန်းတွဲရိုက်တဲ့အချိန်မှာလေဇလန်းတွဲဒီအပေါ်မှာဟိုအတိမတ်ပြုတ်ပြီးခဲ့တယ်။ထာဝရမန္တလေးဆိုလို့ရှိရင်လည်းဟိုအမအောင်မခင်နေစီကာရိုက်တာဆိုလို့ရှိရင်လည်းအတိမတ်ပြုတ်ပြီးခဲ့တယ်။ဟိုပန်းနုသွေးမှာဆိုလဲပေါ့နော်။ဟန်နီကင်ဇက်ကောင်လေးကိုအတိမတ်ပြုတ်ပြီးခဲ့တယ်။ဒီဝိညာဉ်ဆိုင်တန်းဆိုလို့ရှိရင်လည်းမေဘယ်ကာရိုက်တာလေ။မေဘယ်ကာရိုက်တာကိုလည်းဟိုလက်ခံပေးခဲ့ပေါ့နော်။လူရေကျော်ဇလန်းတွဲမှာဆိုရင်လည်းဟိုဒေါက်တာစီးစာဦးဆိုလို့ရှိရင်လည်းမတူတဲ့ကာရိုက်တာလေးတွေကိုလေအတိမတ်ပြုတ်ပြီးခဲ့တယ်။ဒီမှာပြုတ်ပြေးရတော့အမှတ်တရပါပဲဟုတ်အခုကတော့ဟိုဒီမှာပြန်လာဖြစ်တာလေဒီဟိုဟာအမရဲ့ဒီဟိုဟာဖဖရဲ့ကျမ်းမာရေးအချိန်ကြီးတောင်းလဲပါတယ်နောက်ဒီဟိုမားရဲ့မိရလဲဒီနှစ်ထဲမှာကျမ်းမာရေးမကောင်းပေါ့နော်ကျမ်းမာရေးညံ့နေအဲ့တော့ဟိုအမအချိန်ပေးခြင်းနဲ့ပြီးတော့သူတို့နာမှာလေအနီးကပ်ဟိုကွာပြုစုပေးခြင်းနဲ့အဝေးမှာရောက်နေတဲ့အခါကျတော့ကွာဒီဗီဒီယိုကောတွေပါတိုင်းနဲ့အမြဲတမ်းပဲပြောနေဖြစ်တယ်ပေါ့နော်ဒါပေမဲ့လည်းဟိုအခုကကျတော့ဟိုအနီးကပ်ပေါ့ဘဝနဲ့မမေ့နာမှာအနီးကပ်ဆောင်လျှောက်ပေးခြင်းနဲ့အဲ့ဒါကြောင့်မဟုတ်ဟောဟုတ်ဒီမားလေဒီဟို broken family ကနေကြီးပြင်းလာတာဆိုတော့ဟိုကိုကလည်းအဝေးရောက်နေတဲ့အချိန်မှာဒီဘဘနဲ့မမီနဲ့ရပဲအမအောင်ငငယ်တည်းကဟိုပြုစုပေးခဲ့ရပါတော့တခြားဒီဟိုစောင့်ရှောက်ပေးခဲ့ရဆိုတော့ဟိုအခုလိုအချိန်မျိုးမှာတကယ်ဟိုမကျန်းမာနေတဲ့အချိန်မျိုးမှာအမအနေနဲ့ကလည်းဟိုသူတို့နားမှာဟိုစိတ်ခွန်အောင်လူခွန်အောင်ဟိုစောင့်ရှောက်ပေးခြင်းနဲ့ပေါ့နော်အဲ့အတွက်ဟိုသူတို့အချိန်ပေးခြင်းနဲ့အဲ့အတွက်ဟိုပြန်လာပြတဲ့ပေါ့ဈာထဲမှာလည်းရှိနေတဲ့အချိန်မှာဒီအမှုပညာလုပ်ငန်းမှာလည်းအခွင့်အရေးရခဲ့မယ်ဒီဟိုဟာကန်လန်းနာလေးရှိခဲ့မယ်ဆိုလို့ရှင်တော့အမဟိုဆက်ပြီးတော့ကြိုးစားခြင်းပါတယ်ဟုတ်ဟိုဟာလေးအမကဒီ series အခုနောက်ပိုင်း series လေးတွေဆိုလို့ရှင်အမအပိုင်းတူလေးလေအမြဲတမ်းဟိုဟာအမြဲတမ်းကြည့်ဖြစ်တယ်ပေါ့နော်ဒီအစားဆုံးမဟုတ်လို့ရှင်တော့ဟိုကိုကပရိသတ်တယောက်အနေနဲ့ဒီကြည့်ရဲ့အခါမှာလေဒီဇလန်းတွဲရဲ့မှာဆိုလို့ရှင်လေဟိုအရန်လေးအရေးချင်းရှိကြတယ်နောက်ဟိုဒီဇလန်းထဲမှာပါဝင်တဲ့ character လေးတွေနဲ့လေဟိုတစ်ထက်သေးပေါ့နော်ဇက်ကောင်လေးတွေကလည်းအရန်ထတ်တူကြတယ်ဆိုတော့ပရိသတ်တယောက်အနေနဲ့ကြည့်ရတဲ့အချိန်မှာဟိုအရန်ဟိုဘယ်လိုပြောမလဲဟိုအရန်ပရိသတ်တယောက်နဲ့စိတ်ချိန်နေရတယ်ပေါ့နော်ဟိုအဲ့လိုမျိုးလေးမြင်ပါတယ်နောက်ဟိုကအမကလေခုနအရှိမပြောသလိုမျိုးဟိုထပ်ပြီးတော့စူးစမ်းဖို့အခွင့်အရေးပေးခဲ့မယ်ဆိုလို့ရှင်တော့အမကထပ်ပြီးတော့အကောင်းဆုံးစူးစမ်းအောင်ပါလို့ဟုတ်ကဲ့ဟိုပရိသတ်တွေအားလုံးလည်းဟိုမိမိကနေပြီးတော့တတိယနေပါတယ်လို့ပြီးတော့ဒီဇလန်းတွဲမှာပါဝင်ခဲ့တဲ့ character လေးတွေကိုလည်းခုချိန်ထိဟိုတတိတရရှိနေပြီးတဲ့အတွက်လည်းအရင်လေးကျေးဇူးတင်ပါတယ်ဟိုအားလုံးလည်းကျေးဇူးပါကြပါစေလို့ဆုတောင်းပေးကြပါရှင်